ေရှိတယ်။အရားလိုက်ရှိတယ်ဆိုတော့ကျွန်တော်ဒီဘက်ချမ်းမှာကဒီပါလေကားတက်လာမယ်။တက်လာပြီးတော့ချင်းကျွန်တော်ဒီဘက်ချမ်းမှာကဒီ follow me 2ဆိုပါတော့၃မျိုး really နေပါတက်တာဒါတွေကတော့နောက်မှာမှလာမယ်။ကျွန်တော်အရင်ဆုံးပါလာမလို့ဆိုရင်သူ့ရဲ့ hallway hallway ဆိုတော့သူ့ရဲ့ရှောက်လမ်းလာမယ်။ကျွန်တော်ဒီဘက်ချမ်းမှာက master bedroom လို့ဟာမျိုးတွေရှိမယ်။ကျွန်တော်ဒီလိုမျိုးတကူချင်းဒီကအတိုင်းကို dimension ဥရထားတဲ့အတိုင်းလေးတစ်ချက်လောက်ထည့်ကြည့်အောင်။ထည့်ကြည့်အောင်ဆိုတော့ကျွန်တော် sketch မှာလာမယ်။လာတဲ့အခါမှာအဲ့တော့ကျွန်တော်တို့ rectangle 2ကိုပဲတုံးအောင်เนาะဒီတင်ကန်းစာမှာတော့ဒီကနေပြီးတော့เนาะဒီဒီထားမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ရှေ့မှာတော့လောက်ခဲ့တဲ့ကိုလိုတဲ့နေရာလေးရှိရင်ပြသနာပြီเนาะဒီကောက်ကိုအခုကျွန်တော် push pull လုပ်မယ်ဆိုလို့ရှိရင် push pull လုပ်လို့ရလားမရအောင်เนาะဘာလို့လုပ်လို့မရအောင်လို့ဆိုတော့ကျွန်တော်ဒီကောင်က group ဖွဲ့ထားတာရှိတာ။เนาะ group ဖွဲ့ထားဖြစ်တဲ့ကြောင့်သူ့ကိုကျွန်တော်ပြန်ပြီးတော့လုပ်ချင်တယ်ဆိုရင် explode လုပ် explode လုပ်ပြီးတော့မှကျွန်တော်သူ့ကို push ဘူးဒီနားလေးတွေကျွန်တော်ပြန်လုပ်ထားလိုက်မှာ။ okay ပေါ့။ okay ကျွန်တော်ပြီးရင်ဒီကောင်ကိုပြန်ပြီးတော့ group ဖွဲ့ရမှာ။ group ဖွဲ့ရမှာဆိုတော့သူ့ကိုကျွန်တော်အားလုံး all select မှတ်လိုက်မယ်။ပြောင်းကျွန်တော်သူ့ကိုပြန်ပြီးတော့ shift ဖြီးထားလိုက်မယ်เนาะ keyboard ကနေပြီးကျွန်တော် shift ဖြီးထားပြီးတော့ဒီကောင်ကိုပြန်နှုတ်လိုက်မယ်เนาะနှုတ်လို့ဆိုရင်ကျွန်တော်အကုန်လုံးပြန်ပါနေနေမယ်เนาะဒီခါကျရင်ကျွန်တော်အဲ့လိုမျိုးပြန်ပြီးတော့ back ပြန်ပြန်ပြီးအဆုတ်ပြီးတော့ပြန်လောက်ရတာမျိုးလေးရှိတတ်တယ်အဲ့တော့เนาะဒီကောင်ကိုပြန်ထုတ်ပြီးတော့မှကျွန်တော် right click ခောက်ပြီးတော့ sorry ဒီမှာကျွန်တော် make group လုပ်ထားလိုက်အဲ့တော့ group လုပ်တဲ့အခါမှာဒီကောင်ကမပါတဲ့အတွက်ကြောင့်ဒီကောင်ကပြဿနာမရှိဘူးကျွန်တော် delete လုပ်တယ်ဒီကောင်ကပြတ်မှာပဲเนาะအဲ့တော့ကောင်းတာတော့ကျွန်တော်အခုဒီမှာဒီကောင်ဘာဖြစ်နေလို့ဆိုတော့ခဏလေးအော်ခုနပထမတော့ကျွန်တော်တို့ခုနဆက်လက်မှတ်ပြီးလုပ်လိုက်တဲ့မှာဒီကောင်တွေပါပါအောင်နေအောင်เนาะအဲ့တော့ကျွန်တော် control z ပဲပြန်နှိပ်လိုက်မယ်အဲ့တော့ကျွန်တော်လိုချင်တာကဘယ်ကောင်လေးတုံးဆိုတော့ဒီနားလေးကိုပဲလုပ်ချင်တာ။သူ့ကိုကျွန်တော် explode ပြန်ထားလိုက်မယ်။ explode လုပ်ပြီးတော့မှဒီ band down လေးကိုကျွန်တော်ဒီလိုမျိုးအညီထားချင်တာ။ okay click ပြီးမှ make group လုပ်လိုက်မယ်။ဒီကောင်ရှိမယ်။နောက်ကျွန်တော်ဒီဘက်ချမ်းကဒီကောင်ကဘာလို့ဆိုရင် dining room เนาะ dining room ဒီဘက်ချမ်းလည်းဒီတိုင်းပဲကျွန်တော်ဆက်လက်မှတ်ထားပြီးမယ် okay ပြီးရင်ကျွန်တော်ဒီမှာရှိထားတဲ့ floor ကဒီဘက်ချမ်း floor ကဒီဘက်ချမ်းမှာရှိတဲ့ဒီပေါ်ကနေဒီကနေပြီးကျွန်တော်ဘလောက်ပါမလဲဆိုရင်ကျွန်တော် move လုပ်လိုက်မယ်เนาะဒီမျက်နှာပြင်ကိုအပေါ်ဆွတ်တက်မယ်เนาะ blue exit အတိုင်းပဲဘလောက်တက်မလို့ဆိုရင် 13 inches တက်မယ်အဲ့ဒါခောက်ချလိုက်အဲ့တော့ဒီကနေပြီးတော့ဒီဘောရဲ့ဒီနေရာနေပြီးတော့ဒီမှာကျွန်တော်က ceiling လာမှာအဲ့တော့ floor ဒီဒီဘက်က floor ဒီကျွန်တော်ဒီကောင်နေရ73ဒါပေမဲ့သူ73กว่าပဲမြင်ဒီကောင်ကကျတော့73ပဲကမှလည်းဘာလို့ဆိုရင်ဒီကောင်နေနေတာအဲ့တော့ဒီကောင်ကိုကြားလို့ချင်းကြားလို့ကျွန်တော် move လုပ်လဲအခါကြားလို့ချင်းကျွန်တော်အဲ့မှာ axis ကိုလောချတဲ့နီးနဲ့သွားမယ်နော် axis ကိုလောချတဲ့နီးကဘာနဲ့သွားဆိုရင် up arrow နှိပ်လိုက်မယ်နှိပ်ပြီးသွားတော့မှကျွန်တော်သူ့ကိုဒီဘက်မျက်နှာပြင်ဒီဘက်ရောက်တဲ့အချိန်ကြတော့မှသူ့ရဲ့ဒီတောင်းဝင်ဖြစ်ပြီးကျွန်တော်ဒီရမယ် click ချပေးလိုက်မယ်ဒါဆိုရင်သူတို့ကအဲ့ဒီနှစ်ခုကတပြေးတည်းဖြစ်နေရမှာเนาะတပြေးတည်းဖြစ်နေရမယ်အဲ့တော့ဒီကောင်ကကြာတော့ဘာဖြစ်နေလို့ဆိုတော့ဒီဘက်ကဒီ line ဒီ line ဒီကျွန်တော်တို့ဒီအတွင်းဘက်ထင်းနေဒီလိုသွားမှာเนาะဒီကောင်ကဒီမှာကြီးလိုက်လို့ရှိရင်ဒီကောင်အပြင်ထွက်နေကျွန်တော်ခုနကတော့ select မှတ်တဲ့အချိန်မှာပြတ်သွားတာအဲ့တော့သူ့ကို move လုပ်ချင်လဲ move ကျွန်တော်ဘာလို့လုပ်လို့ဆိုရင်ဒီကနေပြီးတော့ဒီဘက်ကိုပြန်လိုက် move လုပ်move လုပ်တဲ့အခါကျလို့ရှိရင်လည်းကြည့်ကြည့်လိုက်ကျွန်တော် move လုပ်တဲ့နေရာမှာအပေါ်အောက်ကဒီ wall နဲ့ကိုကျွန်တော်ဝဒီအတွင်းဘက် wall နဲ့ကိုကတ်ချင်တာပေါ့အဲ့တော့ဘယ် keyboard ကနေပြီးတော့ left arrow နှိပ်ထားလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်အောက်ကိုသွားတဲ့အချိန်ကျပြီးရင်လည်းဒီဘက်တောင်းပါတော့တောင်းနေရဒီမှာကျွန်တော် click ချပေးလိုက်
เนี่ยเจ้าที่ก็รอติดตามมาจ่าได้เพียงเนี่ยเนี่ยเจ้าเราดู move ไอ้ดีไลน์ของอีสแลมแบบนั้น move ที่อันนี้มีอ่ะที่แบบกูตัวมาที่อันนี้ที่แบบกูตัวมาสำหรับเจ้าเราดู อันนี้ยัง exist ได้ตัวมาตัวเราดูเราจะอะไรไหมเราจะวิวมา right arrow จะเราเนี่ยเนาะคนเรา left arrow เนี่ยเลยเราตัวตัวเอง constraint อ่ะกูที่กำลังอันนี้ยังได้ตัวเราเนาะที่เท่านี้จะเรามาจะเราสลับมาชาร์จไปนี่ไว้ละโอเคอยู่เนาะแต่ที่เราเซตวิวไม่จริงจะเราอ่ะพอวันนี้อยู่จะเราสลับมาชาร์จเลยสลับพอวันนี้อยู่เราวิวอันนี้จีเดียร์มีอันนี้จีได้ที่เขาแต่พี่ได้ตัวเพียงแล้วก็เราคนเราเอาจะเราดีอันนี้ลาวิช่วยเลยยากนะไม่เอาหมูจับไปเนาะจะทำสิ เอาไปดีนะกูว่าจำนวนเดซเซอร์ได้พี่นี่มาตัวที่ไลน์กูมูฟโฟลว์ไลน์บ่ที่ดาวน์นี่เบี้ยที่อยู่ล่างเบี้ยมาอีริซานเนี่ยที่ปูนี่ในไลน์ของพี่ถ้าเราถ้าสมมติบอกว่าสแกนโฟลว์ตัวจำนวนเบสิบไลน์ยามะเนาะเบสิบไลน์นี้จะกูถอดลาลีไหมโอเคแล้วพี่ดีกว่าจำนวนออฟเซอร์ลีสีเอากระดมาฟาสโปรมาดมาแปลมาดมาออฟเซอร์ปัวตัวไปดูเลยออฟเซอร์ปัวออฟเซอร์ที่คอไลน์ไหมออฟเซอร์ขอบอยู่จำนวน allow overlap นะ auto ในทาไปได้เนาะถ้าสมมติพี่จะทำสิเราเบี้ยนี่เบี้ยที่ตัวมันลงสูงสุดจำนวนที่อันนี้เบี้ยพี่เอาคุยแทบไปเลยเนาะไอ้มาเซลล์แมทเนี่ยมันที่ดาวน์นี่อะไรจะเอาจำนวนที่จะเราตัดที่ทาไปไหมเนาะ เอ็นด์แอมป์ไว้ละออนเอชแอมป์ไว้ที่นี่อะไรยาวอีกสมัครจะเราโอเคตัวเปลี่ยนตัวไม่เป็นเราตรงนี้จะเราเช่าละมาว่า6เราจะเราคนเราปูนี้มาเช่าเราลาจีได้เนาะที่ตอนนั้นว่าเราสวยได้เดาว่าเป็นเราเพียรตัวมันลงสูงจริงที่เป็นเราเพียรตัวมันเนาะที่เดาว่านี่เบี้ยที่ก่อนเป็นเราเพียรตัวมันลงสูงเฮ้ยด้วยเนี่ยที่เดาว่านี่เบี้ยจะเราลาได้เดียวกันว่าเป็นเราชีบมันเอาเราเฮ้ยด้วยเนี่ย 46 inch inches ปะเนาะแต่อะไรจะเช่าละมาพี่มาตะคุจีนี่รู้สัตว์ตัวมาเออสอรี่จะเราคนเราจีเดียกันว่าไปเราพี่มาเราสอที่ท้องพี่ตัวมาเนาะที่ท้องนี่เยอะนักกูที่รู้ทัดจีเลยทัดจีเดียตัวผมอยู่ที่จีเลยเนาะทัดจีเลยเดียตัวผมอยู่ที่สูงจะเราที่เป็นท้องอ่ะที่เป็นท้องพี่ตัวมาให้ด้วยเนี่ย 46 inch โอเค เราดูเต็มเมชาดูเนี่ยไปดีกว่าเปลี่ยนวิวออฟเซตลิชเราบ้างบ้างส่วนไอ้มา plus ปุ่นนี้บ่ละมาบอกส่วนคอนโทรลพีวิวก็จะมาเนาะ plus ปุ่นนี้บ่ละอยู่ส่วนมาดีกว่าเปลี่ยนในส่วนที่ไลน์ที่อันนี้วิวเราต่อมาเนาะส่วนที่อันนี้เซนเนชั่นแล้วจะเราเอาไปในซาโลมาเนาะ146 อันนี้จะเราคนนั้นว่าที่อันนี้อยู่ได้ไหมเนาะที่กองว่าเปล่าเพียงเราเนาะที่ตัวอันนี้เปลี่ยนอยู่ไหมที่อาริเซนเนชั่วสไลด์ยังไหมเนาะที่เอาว่าที่มาจะเราเอาเป้าดีที่เดียวที่อันนี้เปลี่ยนตะคุจินตะคุจินนี่อยู่กว่ามั้งเนาะที่อาริเซนเนชั่วเราโอ ตัวบีโปรเฟชชั่นแนลดูหามิวจะเราต้องมาสรุปเองกูโลบีดาฮารีดูกูโลบีดาฮารีดูจะเราเซนเนอร์จารีดูเราทาวิดาชี้เจนเป็นดาริที่เอาว่าฮารีดูจะเราสวยจีไหมสวยจีไหมสิโร่ที่กองอ่ะที่อันนี้วิวเปล่าตรงนี้โอเคเปล่าตรงนั่นแสงเลยอ่ะ25 ก็อันนี้วิวเราได้แต่ไลท์แต่สวยไหมที่กองเปล่าตรงนี้31.5 31.5กันอีกวิวเราได้แต่ไลน์แท้อยู่ไหมนี่ก็55.5 55.5กันอีกวิวเราได้ตะคุแท้อยู่ไหม31.5 31.5กันอีกวิวเราได้ตะคุแท้อยู่ไหมโอเคเดี๋ยวเราเอาตัวนี้ตะขาตัวการนี่เราอยากสอรี่ดีมาตะคุดีมาตะคุด้วยกันนี่อยากอยากอีกเนาะอยากอีกสรุปสิ่ง ปริมาณนักคู่ตัวนี้ยาวๆส่วนจะรู้มาสตาร์เป็นรูปไปอ่ะแต่เส้นเดียร์นี่วิวที่ตัวเองแบบที่เนาะโอเคอยู่วิวไปอะไรไหม
다가 마샤 베로니아 비루신 디니아도구레 리가 다 라비오 로메니아도 에 저노 리가오네 이데세신 디가오네 베이타라이메 너 나오 저노 스케치고 변지야오노 에러 디마 다 비비 디나리 비비노 저노 디가오니오레 다 라이크 비오 나오가 니비오 코웨 플랜 로우타의 플랜 나이 테 소에다오노 테 소에지니아 디아니비오 다비비 어디 배찬에 비비 어디야비비 소인 저노 디강아 블라우 소인 디마 나야이 시예 나야이 투아 블라우 소인 나라마 나라마 소 나라마 아투 드월레 나라마 아투 드월레 나우테 제이메 샤 투우 베 똥나이 노 디아니비오 디베찬오 블라우도니 알레마 비 저노 라인에 디강오 베이타라야오 오케이 저노 디 가이드라인이가 쇼니야마노 두 쇼니라하리오 저노 우아마로킨오 디마가 바시도스로 디마 저노 네 다가바오리 시도 두 다가바오리 드와니야리와 저노 디마 두 떼데 카자로시인 띠아오노 노 디나리이마 저노 라인이 디 태비다라 프린바가 디마 나빠오고 노 다빠오 나빠오고 야비 알아서 이제 에디 델리 가이드라인에 디카운트 델리 로 달아라매 나우 저노로 베나마노 소잉 디베 채안이 사비 셋도아오 노 셋도아오 소로 두아 블라우고 아마노 소잉 35 and half no 35 and half dt ရှိ မယ် တို့ ကျွန်တော် guideline ဆွဲထားအောင် tape measure 2 ယူထားလိုက်ပြီးတော့ ဒီကနေပြီးတော့ 35.5 အဲ့တော့ သူက ဒီနေရာမှာ ကျွန်တော် ပြောထားတာ ဒီမှာ တပိုင်းချင်း ဒီ လိုမျိုး သွားတာ နော် ဒီကောင်က ဘယ်လောက် ရှိနေလို့ ဆိုရင် 1 and half 36 စုစုပေါင်း total ရ ဒီကနေ dt က 45 ရှိမယ် 45 ရှိမယ် ဆိုတော့ အဲ့တော့ line နဲ့ 1.5 ပြီးလို့ရှိရင် နောက်ထပ် 1.5 ပြီးလို့ရှိရင် 36 36 ဆို 45 ပြည့်အောင်ဆိုလို့ရှိရင် 1.5 နဲ့ 36 နဲ့ ဆိုတော့ 37.5 45 ရဲ့နောက်တော့ 7.5 Okay ပြီးဒီကောင်ကိုဒီဘက်မှာလာပေးမယ် now ကျွန်တော်ဒီကောင်ကဒီရှောက်လိုင်းဒီကောင်ရဲ့အခြေအားဒီကောင်က 3B ကိုနံလမ်းမရော့ 34 ရှိမယ် 34 ဆိုကျွန်တော်ဒီလိုင်းရနေမယ်ဒီကောင်ကိုယူလိုက်မယ် 34 inches ပြန်ဒီရနေမယ် 30 ချင်းနေဆက်သွားမှာနော်ဒီကောင်ဘယ်တော့ဒီရနေပြီးတော့ဒီကောင် 14 13.5 ပြီးရင် 174 ဒီကောင်ကိုဒီဘက်ကိုဆက်ရှင်းလမ်းမှာယူ 34 အဲ့တော့ဒီတိုင်းနေဆက်ပြီးတော့ဆက်သွားမှာဆက်သွားဆိုတော့ line နေရနေမယ်ယူသွားလိုက်မယ်နော် take ကိုဘယ်လောက်တက်တုံးဆိုလို့ရှင် 14 ပြီးလို့ရှင်ကျွန်တော်တကားနေရာလေးရှိမယ် 30.5 ကနေပြီးတော့ဆက်တက်မယ်ဒီကောင်ဘယ်လောက်တုံးဆိုရင် 174 34 ပြီးလို့ရှင်ကျွန်တော်ဒီဘက်ကိုဘယ်လောက်ပြန်လာမလို့ဆိုရင် 18 18ကနေပြီးကျွန်တော်ဒီဘက်ကိုပြန်တက် 34 အဲ 34 ကနေပြီးတော့ဒီချင်းနည်းနည်းကျွန်တော်ဝင်ပေါက်လိုဟာမျိုးလေးရှိမယ် 24 အနေမှာဒီချင်းကျွန်တော် trim လုပ်ထားတဲ့ဟာလေးနည်းနည်းလေးရှိတယ် ဒီကောင်ဘယ်လောက်လုံးဆိုရင် 저다음에အနေမြဒီကောင် 16မဟုတ်16ဖြစ်နေတယ်ကျွန်တော်16ကအဲကဲတို့တမတိုင်းထားတဲ့အတိုင်းနေမဟုတ်ဘူးဆိုရင်ကျွန်တော်ဒီကောင်ပြန်ပြီးတော့ကဲကဲဖြစ်လို့ control ဒီအနေမြပြန်တိုင်းလိုက်မယ်နော်ဒီအနေမှာဒီချင်း
16 31 5 31 5ကနေပြီးတော့တကားဒါဝင်ပေါင်းနေရဝင်ပေါင်းနေရပြီးကျွန်တော်ဟောဝေးနေရအတွက်ကဟောဝေးအတွက်ကတရာ94ဒီတလား16ဒီဘက်ကိုပြန်ထွက်ဒီကောင်က34 Okay. 그럼 D가 아니고요. D가 저로. 나 B네 됐어요. 저로 D마 코나로와. D마 18가 아니 말이지. 나 B 세레마 저로 이거가 24 30도 34 34 아니면 되세요. 저로 나올 때 자꾸 탭이 요 탭이 오면 지금은 블라우지 오면 되세요. 더비 차오 서 셋이 34 나올 때 저로 탭이 요 탭이 오면 되세요. 이 안이 요 지금 블라우지 오면 되세요. 더 가봐가 24 시면 나비 오 24 아니면 되세요. 요 디마 트레인리 디디리 피하다 시면 시마로 로그에 지금 블라우로 1.5 ဒီ ကျွန်တော် ဒီ ဘက်ကို ပြန် လာ ယူမယ် ဒီ ဘက်က လည်း ဒီ ကောင် နဲ့ trimly လောက်ထားတာ တကား ပေါင်း နဲ့ ဒီ ကြား ထဲ မှာ ဒီ ကောင် ဘယ်လောက်ရှိ 1.5 ယူ လာ မယ် နောက် တစ်ခုက ဒီ ဘက်ကို ပြန် ထွက် မယ် နော် ဒီ ဘက်ကို ပြန် ထွက် မှာ ဒီ ကောင်က 2 ပီ ကျော် ရှိ မယ် ဒီ ကောင် က ဘယ်လောက် တုံး ဆို လို့ ရှိ ရင် 1.5 30 30 ပြီး လို့ ရှိ ရင် ကျွန်တော် ဒီ ဘက်ကို ပြန် လာ ယူ မယ် ဆုံး ဒီ ဘက် ဒီကောင်က 2페이지 လောက် ဖြစ်သွားတာ အဲ ဒီကောင်က 10 လမ်းမှ ကျင် နော် 10 လမ်းမှ ကျင် မယ် 10 လမ်းမှ အော် ဒီမှာ line တို့ လေး ရှိ မယ် ဒီမှာက ကျွန်တော် ခုနက တော့ ဆွဲ ခဲ့တဲ့ ဒီ line ရှိ မယ် ဒီဘက်ထိပ်က 2페이지 6 နော် 30 ဆိုတော့ 2페이지 6 ရှိ မယ် 2페이지 6 ရှိ မယ် နောက် 3 line ဒီကောင်က 2페이지 ရှိ မယ် နော် โอเค နောက်ကို ကျွန်တော် ဒီထိတော့ BY နော် ဒီထိတော့ BY ဆိုတော့ ဒီ ကနေ ပြီးတော့ ဒီထိ ကွာ ဘယ်လောက် ရှိ စေ 82.5 ရှိ မယ် နော် 82.5 အဲ့တော့ measure 2 နဲ့ ပဲ ဒီ ကနေ ပြီးတော့ ဒီထိ သွားလိုက်မယ် 82.5 အဲ့တော့ rectangle 2 ကိုပဲ သုံး ပြီးတော့ ဒီ ကနေ ပြီးတော့ ဒီ ထိ ကို ကျွန်တော် ပေး လာလိုက် line ကို သုံး လို့ လည်း မရ ဘူး လား မဟုတ် ဘူး ရ တယ် line က click click နဲ့ ချက် ချ နေရ အဲ့တော့ rectangle ကတော့ အဆင် ပြေ ရ ပေါ့ တစ်ချက် တည်း နဲ့ ပြီး ပေါ့ point 2 point ကို ဒီ ဘက် ထိ ကို ဘက် ထိ ပေး လိုက် okay now ဒီ ကောင် တွေ ကို ကျွန်တော် offset ပွား offset ပွား ဆိုတော့ ဒီ လို ဒီ select map ပြီး ကျွန်တော် offset လို့ ယူ လိုက် လို့ ရှိရင် ชีพีด้าหาดิบ่านอกแต่ offset แทบบัวโหเป้ดิเป้ตองหาดิเนี่ยเราชีพีด้าอ๋อชีพีด้าโหบ่าเรา offset แทบบัวဆိုလို့ဖြစ်နေတော့အဲ့ဒါအဆင်မပြေဘူးကျွန်တော်ဒီကောင်ကိုကြတော့အတွင်းဘက်ကိုကျွန်တော်ကပြန်ပွားမှာเนาะအတွင်းဘက်ကိုပြန်ပွားမှာဆိုတော့ကျွန်တော်ဒီကောင်ကိုတခုချင်းဒီပဲကျွန်တော်လိုက်ပြီးတော့ဒီလို select လိုက်ပြီးတော့မှတ်มาအဆင်ပြေလိမ့်မယ်เนาะ ကွန်ထရောပြီးပြီးတော့မှကျွန်တော်select မှတ်ထားလိုက်တယ်အဲ့မှာကျွန်တော်line တို့လေးတွေချိလို့ရှိရင်ဒီကောင်တွေမကြံသေးနဲ့เนาะ 1.5 အဲ့လိုတခါကြလို့ရှိရင်ရောင်ရက်ပြီးတော့လေဒီလိုမျိုးသွားပြီး control ပြီးပြီး select မှတ်မိတယ်။ အဲ့ဒါဆိုကျွန်တော်သူ့ကို shift ပြီးတော့ကျွန်တော်ပြန်ပြီးတော့နောက်တစ်ချိန်ပြန်ပြီးတော့ shift ကိုဖိထားပြီးတော့တောက်တစ်ချိန် select မှတ်လိုက်မယ်နော်။ select မှတ်လို့ရှိရင်ဒီကောင်ပျောက်သွားလိမ့်မယ်။အားလုံးပါပြီလား။အားလုံးပါပြီဆိုလို့ရှိရင်ကျွန်တော် offset ကိုခေါ်မယ်။ offset ခေါ်မယ်။ offset ကဒီကနေပြီးတော့ဒီဘက်ကိုဘယ်လောက်ဆိုရင်မလာမှာထုတ်မယ်။ ဒီတကန်းစာမှာတော့ဒီလောက်ထိရောက်အောင်ဆက်လုပ်ထားမယ်။နောက်တကန်းစာကျရင်ကျွန်တော် interior wall ထူးတက်မယ်။ပြီးလို့ရှိရင်ဒီ
staircase လာဖို့အတွက်ကိုကျွန်တော်အပေါက်ပေါက်ပြီးလို့ရှိရင်ဒီ window တွေ door တွေဒီကောင်တွေအတွက်ကိုအပေါက်ပေါက်ဒါလေးဆက်လုပ်မယ်နော်